ဒီနေ့ကျွန်တော်ဘာကြောင့်ပြပြချင်လဲဆိုတော့ကျွန်တော်စာလေးနည်းနည်းသင်ပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ဆေးနာမည်2မျိုးအကြောင်းရယ်နောက်ပြီးတော့နော်ဆေးအမျိုးအစား3မျိုးအကြောင်းရယ်ဆေးစာဖတ်နည်းအကြောင်းရယ်ကျွန်တော်သင်ပေးချင်ပါတယ်နော်စာချင်းကကဲမီးပြတ်သွားပြီဆေးနာမည်2မျိုးအကြောင်းရယ်ဆေးအမျိုးအစား3မျိုးအကြောင်းရယ်ဆေးစာဖတ်နည်းအကြောင်းရယ်ကိုကျွန်တော်အသေးစိတ်သင်ပေးချင်ပါတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ဒီ live လေးကိုတကယ်ချင်းနေမြင်မြင်အောင်တစ်ချက်တော့ပြန် share ပေးပါ share ပြီးတော့ရင်ကျွန်တော်ကို comment မှာ share ထားပါတယ်လို့ရေးပေးပါအဲ့ဒါမှ share ထားကြအောင်ကျွန်တော်မြင်ရမှာဖြစ်ပါတယ်မတွေ့ရကြပြီဆရာမှန်ပါတယ်အားလုံးမတွေ့ရကြပြီကျွန်တော်သတိရနေပါတယ်အားလုံးကျွန်တော်သတိရနေပါတယ်နော်ဒီ post လေးကိုတကယ်ချင်းနေမြင်မြင်အောင်တစ်ချက်တော့ပြန် share ပေးပါ share ပြီးတော့ရင်ကျွန်တော် comment မှာ share ထားပါတယ်လို့ရေးပေးပါမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါအားလုံးမင်္ဂလာနေ့ခင်းလေးပါနော်โอเคကျွန်တော်ဒီနေ့ဘာကြောင့်ပြောမလဲဆိုတော့ name of drug ကြောင့်ကျွန်တော်ပြောပြပါမယ်နော်ဆေးနာမည်အကြောင်းကိုကျွန်တော်ပြောပြပါမယ်အဲ့တော့အားလုံးကိုကျွန်တော်မေးကြည့်မယ်နော်မေးကြည့်မယ်ဆေးနာမည်ကဘယ်နှမျိုးရှိလို့ထင်ပါသလဲကောမန်မှာသိရလို့များကျွန်တော်ကောမန်မှာပြန်ဖြေပေးပါအားလုံးကျွန်တော်တစ်ခုတော့မေးကြည့်ချင်ပါတယ်ဆေးနာမည်အမျိုးအစားဘယ်နှခုရှိပါသလဲဆေးနာမည်ဘယ်နှမျိုးလောက်ရှိပါလဲသိရလို့များကျွန်တော်ကောမန်မှာဖြေပေးပါ name of drugs လို့ခေါ်ပါတယ်နော်ဆေးနာမည်အမျိုးအစားပါအဲ့တော့ဒီနေ့ကျွန်တော်ပြောမယ့်အကြောင်းကဆေးနာမည်အမျိုးအစား2မျိုးနောက်တစ်ခုကဆေးအမျိုးအစား3မျိုးအကြောင်းနဲ့ဆေးစာပန်းကြီးအကြောင်းကိုကျွန်တော်ဒီနေ့အသေးစိတ်သင်ကြားပေးပါမယ်အဲ့တော့လူတိုင်းအတွက်အကျိုးရှိတဲ့ဗီဒီယိုလေးဖြစ်တဲ့အတွက်ကြောင့်ဒီ live ဗီဒီယိုလေးကိုတကယ်ချင်းနေမြင်မြင်အောင်တစ်ချက်တော့ပြန် share ပေးပါ share ထားပြီးတော့ကျွန်တော် comment မှာ share ထားပါတယ်လို့ရေးပေးပါအဲ့ဒါမှကျွန်တော်မြင်ရပါမယ်တချို့နော် share တဲ့လူတွေကဒီမှာ share လို့ပေါ်ပါတယ်တိလား share ထားကြောင်းပေါ်ပါတယ်ကျေးဇူးတင်ပါတယ်တချို့ကမ share ဘဲနဲ့ share ပြီးပါပြီလို့ရေးကြတယ်နော် okay ဆေးနာမည်မှာတဲ့အမျိုးအစား2မျိုးရှိတယ်နော်ဟုတ်တယ်ဆေးနာမည်အမျိုးအစား2မျိုးရှိတယ်တစ်မျိုးကဘယ်လိုခေါ်လဲဆိုတော့ generic name ဒါမှမဟုတ် chemical name လို့ခေါ်ပါတယ်နော်ဆေးနာမည်တစ်မျိုးကိုဘယ်လိုခေါ်လဲဆိုတော့ generic name ဒါမှမဟုတ် chemical name လို့ခေါ်ပါတယ်သိလားနောက်မျိုးစားတစ်ခုကကျတော့ဘယ်လိုခေါ်လဲဆိုတော့ trade name ဒါမှမဟုတ် branding လို့ခေါ်ပါတယ်ကဲအားလုံးသိပါပြီတဲ့ဆေးတစ်မျိုးမှာနာမည်2မျိုးရှိပါတယ်နော်ဆေးတစ်မျိုးမှာနာမည်2မျိုးရှိပါတယ်တစ်မျိုးကgeneric name ဒါမှမဟုတ် chemical name လို့ခေါ်ပါတယ်နော်နောက်တစ်ခုကကျတော့ trade name ဒါမှမဟုတ် brand name လို့ခေါ်ပါတယ်စီးနေတယ်ရလားတစ်မျိုးက generic name ဒါမှမဟုတ် chemical name နောက်တစ်ခုက trade name ဒါမှမဟုတ် brand name လို့ခေါ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့လိုက်ပြီးတော့စဉ်းစားကြည့်အောင်ဟုတ်ပြီ generic name နဲ့ chemical name ဆိုတာဘယ်လိုမျိုးနာမည်လဲဆရာ trade name နဲ့ brand name ဆိုတာရောဘယ်လိုမျိုးနာမည်လဲနော်ကျွန်တော်ပြပြမယ်အဲ့တော့အားလုံးကြည့်အောင်
trade name သို့မဟုတ် brand name ဒါဒီနာမည်တစ်မျိုးပါနောက်တစ်ခုကကျတော့ generic name သို့မဟုတ် chemical name ဟုတ်လား generic သို့မဟုတ် chemical name ကနာမည်တစ်မျိုး trade name သို့မဟုတ် brand name နောက်တစ်ခုက generic သို့မဟုတ် chemical name ကဲစေးနာမည်2မျိုးရှိတယ်ဆိုတော့ကျွန်တော်ပြမယ်နော်အားလုံးပဲသတိထားကြည့်အောင်ဆက်စချင်းကျွန်တော်တို့လိုက်ကြည့်မယ်အဲ့ဒါဘာလဲဆိုတော့ဥပမာ trade name နဲ့ brand name မှာကျွန်တော်တို့တစ်ခုလောက်ပြောကြည့်အောင် biogesic အားလုံးပဲ biogesic ဆိုတဲ့ဆေးကိုသိရနော်ကျွန်တော်ဆေးကြော်ညာပေးညာမဟုတ်ပါဘူးဆေးနာမည်ကိုကျွန်တော်အားလုံးနားလည်အောင်ကျွန်တော်ပြပြမယ်အားလုံးကြည့်အောင် trade name နဲ့ generic name မှာ biogesic ဆိုတဲ့နာမည်လေးရှိတယ် biogesic ဒီသူ့ရဲ့ trade name brand name ပဲဖြစ်ပါတယ်ရလား biogesic ဒီသူ့ရဲ့ trade name brand name ပဲဖြစ်ပါတယ်အဲ့တော့ biogesic ရဲ့ chemical name ကဘာဖြစ်မလဲကျွန်တော် comment မှာရေးပေးပါဦး biogesic ရဲ့ chemical name သူ့ရဲ့ chemical နာမည်သူ့ရဲ့ generic နာမည်ကဘာဖြစ်မလဲbiogesic ဒီ trade name ဖြစ်ပါတယ်ဟုတ်တယ်နော်အဲ့တော့သူ့ရဲ့ generic name သူ့ရဲ့ chemical name ကဘာဖြစ်မလဲစဉ်းစားကြည့်အောင်ဟုတ်စရာတဲ့ပါရာမှတ်ပါတယ်နော်မှတ်စာတွင်တော်တယ် paracetamol မနှက်ဟုတ်မှတ်နေအဲ့တော့သူ့ရဲ့ chemical name ဒီဘာလဲ paracetamol တွေ့လားဒါဒီ trade name generic name ဒီနော်trade name generic name ဒီပါလေ biogesic နာမည်နဲ့နော် biogesic နာမည်ဒီသူ့ရဲ့ trade name generic name trade name brand name ပေါ့နော် generic name နဲ့ chemical name ဆိုရင် paracetamol ဒီသူ့ရဲ့ chemical name ပါအဲ့တော့အားလုံးပဲသတိထားကြည့်အောင်ဆေးတစ်မျိုးမှာအနည်းဆုံးနာမည်2ခုရှိပါတယ်တွေ့လား biogesic ဒီသူ့ရဲ့ trade name generic name ဒီသူ့ရဲ့ paracetamol ဒီသူ့ရဲ့ chemical name ပါကဲနောက်တစ်ခုကြည့်အောင်လူတွေသိရဆေးနာမည်ပဲပြောအောင် paracap အားလုံးပဲ paracap ဆိုတဲ့ဆေးကိုသိလား paracap ဒီသူ့ရဲ့ trade name brand name ပါဟုတ်လား paracap ဒီ trade name brand name သူ့ရဲ့ chemical name ကိုကြည့်အောင်သူ့ရဲ့ chemical name ကဘာဖြစ်မလဲသူ့ရဲ့ chemical name လေ paracetamol ဟုတ်လား paracap ဒီသူ့ရဲ့ trade name brand name paracetamol ဒီ generic name chemical name ဖြစ်ပါတယ်ဟုတ်တယ်နော်အားလုံးပဲသတိထားကြည့်ပါဘယ်ဆေးမဆိုရင်ဆေးတစ်မျိုးမှာနာမည်2ခုရှိပါတယ် trade name နောက်တစ်ခုက chemical name ပါကျွန်တော်လူတွေမှာလည်းဟုတ်လားကျွန်တော်လူတွေမှာလည်းအနည်းဆုံးเนาะနာမည်က2မျိုးတွေရှိတာဟုတ်လားအိမ်ခေါ်နာမည်ရှိမယ်ကျောင်းခေါ်နာမည်ရှိမယ်เนาะလူတစ်ယောက်ကအနည်းဆုံးမရှိဘူးဆိုရင်နာမည်2မျိုးလောက်ရှိကြပါတယ်เนาะ2မျိုးချို့ဆို10မျိုးလောက်ရှိတယ်ဟုတ်လားเนาะတချို့ဆိုရင်တရုတ်နာမည်ရှမ်းနာမည်เนาะအိမ်ခေါ်နာမည်ကျောင်းခေါ်နာမည်တငယ်ချင်းခေါ်နာမည် Facebook က chatting နာမည်တွေအများကြီးအောင်ရှိသေးတယ်စေးမှာနာမည်2မျိုးရှိပါတယ်အဲ့တော့တခုဒီဘက်ကဟာဒီဗာလဲသူရဲ့ကုမ္ပဏီကပေးတဲ့နာမည်ဒီ trade name brand name brand တို့ trade တို့ဆိုတဲ့အဓိပ္ပာယ်ကဗာလဲ trade တို့ brand တို့ဒီကုမ္ပဏီက brand ဖြစ်အောင်ပေးထားတာသူတို့စိတ်ကြိုက်နာမည်ဖြစ်အောင်ပေးထားတာဒီ trade name brand name ပေါ့ဒီဘက် generic တို့ chemical name တို့ကြတော့ဟုတ်လားအပြင်ကလူတွေတော့သူ့ရဲ့ဆေးရဲ့နာမည်အရင်ပေါ့ဒါဒီ generic name brand name ဖြစ်ပါတယ်ဟုတ်လားကဲအားလုံးတို့ကြည့်အောင် Vic ဟုတ်လား Vic ဆိုတဲ့နာမည်ဒီဘာ name နဲ့ trade name brand name ပေါ့မှန်လား Vic ဆိုတဲ့နာမည်ဒီ trade name brand name သူ့ရဲ့ chemical name ကဘာဖြစ်မလဲအားလုံးဖြည့်ကြည့်အောင် comment မှာအားလုံးပြန်ဖြည့်ကြည့်အောင် Vic ဆိုတဲ့နာမည်ဒီသူ့ရဲ့ trade name နဲ့ brand name တွေဖြစ်တယ်
ဟုတ်ပြီ generally နဲ့ chemical name ကိုကျွန်တော်ဖြည့်ကြည့်ပါ vitamin C ရဲ့ chemical name ကဘာဖြစ်မလဲစာရောင်ပြန်သတိရလာပြီတဲ့ဟုတ်ကဲ့ပါvitamin C မှန်နေနော်အဲ့တော့သူ့ရဲ့ chemical name အစစ်ကဘာလဲ vitamin C ရလား vitamin C ဒီသူ့ရဲ့ trade name brand name သူ့ရဲ့ chemical name ဒီ vitamin C အဲ့တော့အကုန်လုံးဒီ trade name နဲ့ brand name ဆိုပြီးတော့နှစ်ခုရှိတာပေါ့ဟုတ်တယ်နော်တော်လိုက်တာဒီတန်းနော်ဒီတန်းဘာမှမသိတာဒီအကုန်လုံးတက်နေပါလားနော် CVIT မှန်တယ် CVIT ဒီလေဘာဖြစ်လဲဒီမှာကြည့် CEVIT CVIT အဲ့တော့ CVIT ကသူ့ရဲ့ trade name ပေါ့နော် CVIT ဒီသူ့ရဲ့ trade name brand name သူ့ရဲ့ chemical name ကဘာဖြစ်မလဲ vitamin C ရလားသူ့ရဲ့ chemical name ဒီ vitamin C မှန်နေနော်တချို့က CVIT ဆိုရင် vitamin C vitamin C ဆိုလေ vitamin C ပဲဆရာစကားနဲ့ပြောင်းနေတယ်နေမကောင်းဘူးလားနည်းနည်းနေမကောင်းဖြစ်နေပါတယ်နော်ရပါနေမကောင်းလေးနည်းနည်းတော့နော်โอเคအဲ့တော့အားလုံးသဘောပေါက်ပြီထင်တယ်နော်အဲ့တော့ဆေးတစ်မျိုးမှာအနည်းဆုံးနာမည်နှစ်ခုစီရှိပါတယ်ကိုသိရမယ့်နာမည်ဒီကုမ္ပဏီကပေးတဲ့နာမည်ဆေးကုမ္ပဏီကသူစိတ်ကြိုက်ပေးတဲ့နာမည်ကိုဘယ်လိုခေါ်လဲ trade name brand name လို့ခေါ်ပါတယ်အားလုံးသဘောပေါက်ပြီလားဆေးကုမ္ပဏီကဒီဆေးကိုဒီလိုနာမည်နဲ့ပေးခြင်းနေနော်သူတို့ရဲ့ဆေးကိုသူတို့ရဲ့ကလေးလေးတွေပေါ့ဟုတ်လားသူတို့ရဲ့ကလေးလေးတွေကိုသူတို့စိတ်ကြိုက်နာမည်ပေးတာပေါ့နော် biogenesis ဆိုပြီးပေးတဲ့လူတွေရှိမယ် paracap ဆိုပြီးပေးတဲ့လူတွေရှိမယ် lansan ဆိုပြီးတော့ပေးတဲ့လူတွေရှိမယ်ဒါတွေဒီ trade name နဲ့ brand name ဖြစ်ပါတယ် vic လို့ပေးတဲ့လူတွေရှိမယ် civil လို့ပေးတဲ့လူတွေရှိမယ်ဒါကတော့သူတို့ကြိုက်တဲ့နာမည်တွေသူတို့ပေးတာပါ general name chemical name ကတော့ဆေးရဲ့မူရင်းနာမည်ဖြစ်ပါတယ်နော် biogenesis ရဲ့မူရင်းနာမည်ကဘာလဲ paracetamol paracap ရဲ့မူရင်းနာမည်က paracetamol vic ရဲ့မူရင်းနာမည်ဒီ vitamin C နော် civic ရဲ့မူရင်းနာမည်ဒီ vitamin C ဖြစ်ပါတယ်အားလုံးပဲဒီရပြီလို့ကျွန်တော်ထင်ပါတယ်နော်အဲ့တော့ဒါဒီ name of drugs ပါဆေးရဲ့နာမည်အမျိုးအစား2မျိုးကိုကျွန်တော်ဒီနေ့ပြပြဖြစ်ပါတယ်ဒါပြီးွားရင်ဆေးအမျိုးအစား3မျိုးကိုကျွန်တော်ထပ်ပြောပါမယ်ရလားဒါပြီးသွားရင်ဆေးအမျိုးအစား3မျိုးအကြောင်းကိုကျွန်တော်ထပ်ပြောပါမယ်ရနော်ဆေးအမျိုးအစား3မျိုးအကြောင်းကိုကျွန်တော်ဒါပြီးထပ်ပြောပါမယ်အဲ့တော့ဆေးမျိုးအစား3မျိုးအကြောင်းကိုကျွန်တော်ထပ်မပြောခင်မှာဒီ live လေးဟာလူတွေအတွက်အကျိုးရှိရဆိုရင်ဒီ live လေးကိုတကယ်ချင်းနေများများမြင်အောင်တစ်ချက်တော့ပြန် share ပေးပါ share ပြီးတော့ရင်ကျွန်တော် comment မှာ share ထားပါတယ်လို့ရေးပေးပါဒီလားဆေးမျိုးစား3မျိုးချောင်းကိုကျွန်တော်ထပ်ပြောပါမယ်ဆရာကျမယူဆိုင်ပါတပည့်လေးစာဝဲဖြူကိုသင်ခန်းစာလေးချက်နေပါတယ်ဟုတ်ကဲ့ပါနော်โอเคပြီးရင်ကျွန်တော်ဆေးမျိုးစား3မျိုးကြောင်းကျွန်တော်ထပ်ပြောပါမယ်ရလားနော်ဒီ live ကိုလူတွေများများမြင်အောင်တစ်ချက်တော့ပြန် share ပေးပါကိုဝင်ထားတဲ့ group တွေလေးပေါ့နော်ကိုဝင်ထားတဲ့ group တွေမှာဖြစ်ဖြစ်တစ်ချက်တော့ပြန် share ပေးပါအဲ့ဒါမှနော်တခြားလူတွေလည်းကျွန်တော်အခမဲ့တင်ပေးတဲ့ဟာကိုသူတို့လည်းရရှိသွားမှာဖြစ်ပါတယ်နော်ကိုဝင်ထားတဲ့ group တွေမှာဖြစ်ဖြစ်တစ်ချက်တော့ပြန် share ပေးပါလို့ကျွန်တော်ပြောချင်ပါတယ်
share ပြီးတော့ကျွန်တော်ဒီ comment မှာ share ထားပါတယ်လို့ရေးပြီးပါတချို့ share ထားလူတွေကျွန်တော်ဒီမှာပေါ်နေပါတယ်ကျေးဇူးတင်ပါတယ်နော် share ထားလူတွေ share ပြီးတော့ကျွန်တော် share ထားပါတယ်လို့ရေးပြီးပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာ share ထားကြအောင်ကျွန်တော်မြင်ရမှာဖြစ်ပါတယ်နော်ကျေးဇူးပါတဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဒ္ဓရာမြောင်စင်စက်မပြတ် live လွှင့်ပေးသည့်အတွက်ပါတဲ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဆေးမျိုးစား3မျိုးကိုကျွန်တော်ထပ်ရှင်းပြမယ်နော်ဆေးမျိုးစား3မျိုးကြောင့်ကိုကျွန်တော်ထပ်ရှင်းပြပါမယ်ဆေးမျိုးကအမျိုးအစား3မျိုးရှိပါတယ်ဆေးဒီမှာနော်တစ်မျိုးက over the counter drugs တဲ့နော် over the counter drugs OTC ဖြစ်ပါတယ်နော်ဆေးမျိုးစား3မျိုးကြောင့်ကျွန်တော်ပြောမယ်တစ်မျိုးဒီ over the counter drugs OTC အကြောင်းဖြစ်ပါတယ်ဒုတိယတစ်မျိုးကကျွန်တော်ဗာလဲဆိုတော့ prescription only medicine ဒုတိယတစ်ခုကဗာလဲ prescription only medicine အဲ့ဒါအတူကောက်ကို POM လို့ခေါ်ပါတယ်ပထမတစ်ခုကကျွန်တော် OTC လို့ခေါ်တယ် only over the counter drugs OTC ဒုတိယတစ်ခုကကျွန်တော် prescription only medicine POM လို့ခေါ်ပါတယ်တတိယတစ်ခုကကျွန်တော် control drugs လို့ခေါ်ပါတယ် control drugs ကကျွန်တော်အတူကောက်ဆိုရင် CD လို့ခေါ်တယ်နော် control drug ကိုအတူကောက် CD လို့ခေါ်ပါတယ်အဲ့တော့ဆေးမျိုးစား၃မျိုးရှိတယ်တစ်ခုဒီ OTC ဒုတိယတစ်ခုဒီ POM တတိယတစ်ခုဒီ CD ပါအဲ့တော့ဆေးမျိုးစား၃မျိုးလုံးကိုကျွန်တော်အသေးစိတ်တစ်ခုချင်းစီရှင်းပြမယ် OTC ဆိုတာဘာလဲဆရာနော် OTC လူတွေကဆေးမျိုးစားတော့သိတယ်ဒါပေမဲ့ OTC ဆိုတဲ့ဆရာဘာလဲသိချင်လိုက်တာကျွန်တော်ပြပြပါမယ် OTC ဆိုတာဘာလဲဆိုတော့ over the counter drugs ဆိုတဲ့အဓိပ္ပာယ်ပါ over ဆိုတာကျော်လွန်၍ဖြတ်တန်း၍ဟုတ်တယ်နော် over တခုခုကိုဘယ်လိုကျော်လွန်မလဲဘယ်လိုဖြတ်တန်းမလဲ over the counter drug counter မှာပဲဖြတ်တန်းပြီးတော့လုပ်လို့ရတာအဲ့တော့အဓိပ္ပာယ်ဘာလဲဆိုတော့ဆရာဝန်ညွှန်ကြားချက်မလိုဘဲနဲ့ကိုယ့်ဘာကိုအလွယ်တကူဝယ်တောက်လို့ရတဲ့ဆေးကို over the counter drugs OTC လို့ခေါ်ပါတယ်ကျွန်တော်ခုပြောနားလည်မတင်နဲ့အဲ့တော့ကိုဒီဆရာဝန်ဆေးကောင်တာကိုသွားတဲ့ခါကျရင်ဆရာဝန်ညွှန်ကြားချက်ပေးစရာမလိုဆရာဝန်ဆေးစာပါလာမှဝယ်လာလို့ရတဲ့ဆေးအမျိုးအစားမဟုတ်ပါဘူးကိုယ့်ဘာကိုအလွယ်တကူဝယ်လို့ရတဲ့ဆေးအမျိုးအစားကို OTC လို့ခေါ်ပါတယ်ရလားကိုယ့်ဘာကိုအလွယ်တကူဝယ်လို့ရတဲ့ဆေးမျိုးစားကို OTC လို့ခေါ်ပါတယ်နော်အဲ့တော့ဥပမာဘယ်လိုမျိုးလဲဆိုတော့ဆေးကောင်တိုင်းမှာသွားတဲ့ခါကျရင်အားစီးတွေပေါ့အားစီးတွေကိုဟိုပါတယ်ဆေးအားစီးဝယ်နေဆိုရင်ဆရာဝန်ညွှန်ကြားချက်ပါမှဝယ်စရာမလိုပါဘူးကိုယ့်ဘာကိုအလွယ်တကူဝယ်တောက်လို့ရတဲ့ဆေးမျိုးစားဒီအားစီးမျိုးစားဖြစ်ပါတယ်နော်အားစီးဒီအဲ့ဒါဒီ OTC ပေါ့နောက်ပါဆေးတွေလည်းဥပမာအကိုက်ခဲပြောက်ဆေးတချို့ပေါ့ဟုတ်လားပါရာစီတမောတို့နော်ဒီကိုဂျင်တို့ဟုတ်တယ်နော်ဖျားနာပြောက်ဆေးတုပ်ကွေးမိတဲ့ဆေးတွေဒါတွေဒီ OTC အမျိုးအစားပါဆရာဝန်ရှိမှသွားပြီးတော့ဆရာကျမကိုဒီအဖျားကြဆေးအတွက်ဆေးစာရေးပေးပါလို့ညွှန်ကြားချက်ပေးစရာမလိုဘူးကိုယ့်ဘာကိုအလွယ်တကူဆေးဆိုင်မှာငါဒီအဖျားတောက်ဆေးတောက်ချင်တယ်ဆိုပြီးသွားဝယ်နိုင်ရင်အလွယ်တကူဝယ်တောက်လို့ရတဲ့ဆေးမျိုးစားဒီ OTC အမျိုးအစားဖြစ်ပါတယ်ရတယ်နော်အလွယ်တကူဝယ်တောက်လို့ရတဲ့ဆေးမျိုးစားဒီ OTC ဆေးမျိုးစားဖြစ်ပါတယ်အဲ့ဒါဆိုတော့ဘောပါကြီးတခါတလေတချို့တော့နော်အားဆေးတွေတချို့တော့အရက်ပြန်တို့နော်အနာကတ်တဲ့ဆေးတွေပယုတ်စီတွေနော်ဒန်ဂျီလင်းစီတွေဘယ်အိတ်ဆေးတွေတခုမှဆရာဝန်ညွှန်ကြားချက်မလို့ဆရာနော်ဟိုလက်ကလေးနာဝါလို့ပယုတ်စီလေးဝယ်ခြင်းနဲ့မလို့ဘူး OTC ပါပဲဆရာဝန်ညွှန်ကြားချက်မလို့ပဲနဲ့အလွယ်တကူဝယ်တောက်လို့ရတဲ့စီအဲ့တော့အားစီးအမျိုးအစားအကုန်ပါတယ်တန်တက်အားစီးပဲဖြစ်ဖြစ်မင်းကလေးတောက်တဲ့အားစီးပဲဖြစ်ဖြစ်ကိုဝင်ဆောင်အားစီးပဲဖြစ်ဖြစ်ခလေးအားစီးပဲဖြစ်ဖြစ်မျက်စိအားစီးပဲဖြစ်ဖြစ်ဘာအားစီးအမျိုးအစားမဆို
OTC ထဲမှာပါပါတယ်ချောင်းဆိုးပြောက်ဆေးတွေ OTC ထဲမှာပါတယ်အစာကြည်ဆေးတွေ OTC ထဲမှာပါတယ်ဆရာဝန်ညွှန်ကြားချက်မလုပ်ဘူးနော်သူကသူအလွယ်တကူဝယ်တောက်လို့ရတဲ့ဆေးလိန်ဆေးတော်တော်များများအဒန်ဂျီလိန်ဆေးအကိုက်ခဲပြောက်ဆေးလိန်ဆေးတွေဒီ OTC အမျိုးအစားတွေမှာပါပါတယ်အဲ့ဒါဒီ over the counter drug OTC အမျိုးအစားဖြစ်ပါတယ်ကျွန်တော်ဒီနေ့ကတော့เนาะဆေးရဲ့နာမည်တွေရဲ့ဆေးအမျိုးအစားတွေရဲ့ဆေးစာဖတ်နည်းတွေကိုကျွန်တော်ဒီနေ့အလကားအခမဲ့သင်ကြားပေးပါမယ်ဆေးနာမည်ဆေးအမျိုးအစားတွေရဲ့ဆေးစာဖတ်နည်းကြောင်းကိုကျွန်တော်အခမဲ့သင်ကြားပေးပါမယ်အဲ့တော့ဒီ live video လေးကလူတွေအတွက်အကျိုးရှိတယ်ဆိုရင်ကိုဝင်ထားတဲ့ group တွေထဲမှာတစ်ချက်တော့ပြန် share ပေးပါ share ပြီးတော့ကျွန်တော် comment မှာ share ထားပါတယ်လို့ဖြေပေးပါနော်ကဲဒုတိယတစ်ခုထပ်ပြောမယ်ဒုတိယတစ်ခုကဘာလဲဆိုတော့ POM POM ဆိုတာPOM ဆိုတာ prescription only medicine နော် POM ဆိုတာ prescription only medicine ပါ prescription ဆိုတာဘာလို့လဲဆိုတော့ဆရာဝန်ဆေးစာအတွက်အဓိပ္ပာယ် prescribe ဆိုတာဆရာဝန်ဆေးညွှန်မိတာကို prescribe လုပ်တယ်လို့ခေါ်တယ် prescription ဆိုတာဆရာဝန်ဆေးအညွှန်ဆရာဝန်ဆေးစာကို prescription လို့ခေါ်တယ် prescription only medicine ဆိုတဲ့အဓိပ္ပာယ်ဒီ POM ဒီဆေးအမျိုးအစားကကျတော့ဘာလဲဆိုတော့ဆရာဝန်ဆေးစာပါမှဝယ်တောက်လို့ရတဲ့အဆေးအမျိုးအစားဖြစ်တယ်ကဲသဘောပေါက်သွားဒီဆေးမျိုးစားဒီပါလေဆရာဝန်ဆေးစာပါမှဝယ်တောက်လို့ရတဲ့ဆေးမျိုးစားပါတဲ့ဥပမာဘယ်လိုမျိုးလဲဆိုတော့ပိုးသက်ဆေးလိုမျိုးနော်ပိုးသက်ဆေးလိုမျိုးဆေးမျိုးစားပိုးသက်ဆေးလိုမျိုးဆေးမျိုးစားဒီလူနာကဓာတ်ရိုက်ဆေးကောင်မှာတွားပြီးတော့ဝယ်တဲ့နေဆေးတွေမှာမပါအဲ့ဒါဒီဆရာဝန်ညွှန်ကြားချက်ပါမှဝယ်တောက်လို့ရတဲ့ဆေးမျိုးစားမှာပါပါတယ်ပိုးသက်ဆေးလိုမျိုးနော်အခုလူတွေတောက်နေအမောက်ဆက်စလင်တို့နော်လီဗိုဖလော့ဆက်စင်တို့နော်လူတွေလွယ်သိရဆိုအမောက်ဆက်စလင်ပေါ့အမောက်ဆက်စလင်ဆိုရင်ဆရာဝန်ဆေးစာပါမှဝယ်တောက်လို့ရတဲ့ဆေးမျိုးစားနောက်ဘယ်လိုမျိုးဆေးပါသေးလဲအများကြီးရှိတယ်နော်နောက်ဘယ်လိုမျိုးဆေးတွေလဲဆိုတော့ပိုးသက်ဆေးတွေပါမယ်သွေးတိုးကြဆေးအဲ့တော့သွေးကြဆေးတွေကလည်း POM နဲ့မှာပါတယ်ဆရာဝန်ညွှန်ကြားချက်ပါမှဝယ်တောက်လို့ရတဲ့ဆေးတွေမှာသွေးတိုးသွေးကြဆေးတွေပါတယ်စီးချိုကြဆေးတွေပါတယ်နော်စီးချိုဆေးတွေဆရာကျွန်တော်စီးချိုတက်နေတယ်ဆိုပြီးတော့ကောင်တာမှာဒီတိုင်းဝယ်တောက်တာမတင်တော့ဘူးအဲ့ဒါဒီ OTC ထဲမှာမပါဘူး POM ဆိုတာဆရာဝန်ဟုတ်ပြီဒါဒီ तू ကသွေးတိုးနေတယ်ဒီဆေးတွေတောက်သုံးတင်တယ်ဆိုပြီးတော့ညှို့လိုက်တဲ့အခါကျမှအဲ့ဒီဆေးညှို့နဲ့တူတူတွားပြီးတော့ဝယ်တောက်လို့ရတဲ့ဆေးမျိုးစားဒီ POM ဆေးမျိုးစားဖြစ်ပါတယ်တိုးသက်ဆေးတွေပါမယ်စီးကြိုကြဆေးတွေပါမယ်သွေးတိုးကြဆေးတွေပါမယ်နော်တခြားသောသွေးထဲမှာရှိတဲ့အဆီကြဆေးတွေပါမယ်သွေးကျဲဆေးတွေပါမယ်ဟုတ်တယ်နော်အဆိုင်အချင်ပေါက်တာကိုတက်တာဆေးတဲ့ဆေးတွေပါမယ်အုံအော်စီးဆေးတွေပါမယ်အုံနောက်ကြောင်တဲ့ဆေးတွေပါမယ်ဖောတဲ့ဆေးတွေပါမယ်ဟုတ်တယ်နော်ကျန်တဲ့ steroid တွေပါမယ်ကျန်တဲ့ဆေးအမျိုးအစားအများကြီးပဲကင်ဆာဆေးတွေပါမယ် thyroid ဆေးတွေပါမယ်ဒီလိုမျိုး TB ဆေးတွေပါမယ်ဒီလိုမျိုးဆေးတွေအကုန်လုံးဒီ POM ပါဆရာဝန်ညွှန်ကြားချက်ပါမှတောက်သုံးတဲ့ဆေးမျိုးစားဖြစ်ပါတယ်နော်ဆရာဝန်ညွှန်ကြားချက်ပါမှတောက်သုံးတဲ့ဆေးမျိုးစားဖြစ်ပါတယ်ဒါဒီ POM ပါကျွန်တော်ခုပြောနားလည်မယ်တင်တယ် OTC ဒီဆရာဝန်ညွှန်ကြားချက်မလို့အလွယ်တကူဆေးဆိုင်မှာဝယ်တောက်ရတဲ့ဆေးမျိုးစား POM ကကြတော့ဆရာဝန်ဆေးစာပါမှဝယ်တောက်ရတဲ့ဆေးမျိုးစားဒီ POM ဆေးမျိုးစားဖြစ်ပါတယ်နော်ဒီ live လေးကိုတော့တကယ်ချင်းနေမြင်မြင်အောင်ကိုဝင်ထားတဲ့ group တွေထဲမှာတစ်ချက်တော့ပြန် share ပေးပါလို့ကျွန်တော်ပြောချင်ပါတယ်ကိုဝင်ထားတဲ့ group တွေထဲမှာတစ်ချက်တော့ပြန် share ပေးပါ share ပြီးတော့ကျွန်တော် comment မှာ share ထားပါတယ်လို့ကြည့်ပေးပါအဲ့ဒါမှ share ထားကြအောင်ကျွန်တော်မြင်ရမှာဖြစ်ပါတယ်အခုကကျွန်တော်အခမဲ့သင်ကြားပေးနေတာပါအဲ့တော့ဖြစ်နိုင်မယ်ဆိုရင်တခြားလူတွေများများမြင်အောင်တစ်ချက်တော့ပြန် share ပေးပါလို့ကျွန်တော်အကြံပေးချင်ပါတယ် share ပြီးတော့ရင်ကျွန်တော် comment မှာ share ပြီးပါပြီလို့ရေးပေးပါခုက
control drug ပါနော်နောက်ဆုံးတစ်ခုက control drug ထိန်းချုပ်ဆေးဝါးအမျိုးအစားဖြစ်ပါတယ်ရလား control drug ထိန်းချုပ်ဆေးဝါးအမျိုးအစားပါနော်အဲ့တော့ထိန်းချုပ်ဆေးဝါးအမျိုးအစားကကြတော့ဒီလားဆရာဝန်ညွှန်ကြားချက်ပါတယ်ဆိုရင်တော့ညွှန်ကြားချက်အတိုင်းပဲတိတိကျကျပေးရမယ်ဆေးမျိုးစားမှာပါပါတယ်။တော့ဘာကြောင့်လဲဆိုတော့ထိန်းချုပ်ထားတဲ့ဆေးမျိုးစားဒီဆေးမျိုးစားကကြတော့မြန်မာနိုင်ငံမှာဆိုရင်တော့ဆေးဆိုင်တိုင်းမှာတင်လို့မရဘူး။ဒီဆေးဒီထိန်းချုပ်ဆေးဝါးလိုင်စင်ရှိတဲ့သူမှသာထိန်းချုပ်ဆေးဝါးတင်လို့ရတဲ့ဆေးမျိုးစားဖြစ်ပါတယ်။ရလားဆေးဆိုင်ဖွင့်မယ်ဆိုရင်တော့ဆေးဆိုင်တိုင်းမှာတင်လို့မရဘူးထိန်းချုပ်ဆေးဝါးလိုင်စင်ရှိမှသာထိန်းချုပ်ဆေးဝါးသုံးလို့ရပါတယ်အဲ့တော့ဆရာထိန်းချုပ်ဆေးဝါးတွေကဘယ်လိုမျိုးဆေးမျိုးစားတွေလဲနော်နောက်ဆုံးတစ်မျိုးတော့သိချင်သွားပြီအရင်စိတ်ဝင်စားတာပဲโอเคကျွန်တော်ထပ်ပြောမယ်ထိန်းချုပ်ဆေးဝါးအမျိုးစားတွေကဘယ်လိုမျိုးလဲဆိုတော့ဥပမာအိတ်ဆေးအမျိုးစားတွေအိတ်ဆေးအမျိုးစားတွေကထိန်းချုပ်ဆေးဝါးအမျိုးစားဖြစ်ပါတယ်နော်အိတ်ဆေးတွေဒီတခါကြရင်နော်ဆေးဆိုင်မှာတင်းတော့ဝိုင်တော့ဝယ်လို့မရဘူးဘာမှမဟုတ်လားဆရာဝန်လက်မှတ်တောင်းတယ်ကဲမင်းအိတ်ဆေးဝယ်ချင်တယ်ဆိုဆရာဝန်လက်မှတ်ပြဆရာဝန်လက်မှတ်ပြရင်မရောင်းပေးဘူးဘယ်လိုလုပ်လဲ control drug ထိန်းချုပ်ဆေးဝါးအမျိုးအစားဖြစ်ပါတယ်ထိန်းချုပ်ဆေးဝါးအမျိုးအစားဒီနော်အိတ်ဆေးတွေပါမယ်တချို့ကြတော့ဗာလဲဆိုတော့တချို့တော့အကိုက်ခဲပျောက်ဆေးတွေမူရစ်ဆေးရတွေထုတ်ထားတဲ့အကိုက်ခဲပျောက်ဆေးတချို့တွေလည်းထိန်းချုပ်ဆေးဝါးအမျိုးအစားတွေမှာပါတယ်ဥပမာ morphine လိုမျိုး tramadol လိုမျိုးဆေးပေါ့နော် morphine တို့ tramadol လိုဆေးရတယ်မူရစ်ဆေးပါတဲ့ထိန်းချုပ်ဆေးဝါးအမျိုးအစားဖြစ်ပါတယ်ရလားအဲ့တော့သုံးခုပြန်ပြောမယ်တစ်မျိုးဒီ over the counter drug OTC ဖြစ်ပါတယ် OTC ကကောင်တာမှာအလွယ်တကူဝယ်လို့ရတဲ့ဆေးမျိုးစားနံပါတ်2ကကျတော့ POM prescription only medicine ဆရာဝန်ဆေးစာပါမှာဝယ်တောက်လို့ရတဲ့ဆေးမျိုးစားဒီ prescription only medicine ဖြစ်ပါတယ်။ဒါနော်။နောက်တစ်ချက်ကကျတော့ control drug ထိန်းချုပ်ဆေးဝါးအမျိုးအစားဖြစ်ပါတယ်နော်။ထိန်းချုပ်ဆေးဝါးအမျိုးအစားထိန်းချုပ်လိုင်စင်ရှိတဲ့သူမှသာရောင်းလို့ရတဲ့ဆေးမျိုးအစားဖြစ်ပါတယ်။အဲ့ဒါဒီ control drug ထိန်းချုပ်ဆေးဝါးအမျိုးအစားဖြစ်ပါတယ်။အားလုံးရပြီလို့ထင်ပါတယ်နော်။အဲ့တော့ဒါပြီးရင်ကျွန်တော်ဆေးစာဖတ်နည်းကြောင်းကိုကျွန်တော်ထပ်ပြောပြပေးပါမယ်။ရလားဆေးစာဖတ်နည်းကြောင်းကိုကျွန်တော်ထပ်ပြောပြပေးပါမယ်။အဲ့တော့နောက်တစ်ခုကဆေးစာဖတ်နည်းကိုကျွန်တော်နည်းနည်းရှင်းပြမယ်နော်။ဆေးစာဖတ်နည်းကြောင်းကိုကျွန်တော်နည်းနည်းပြောပြပါမယ်။ရလားဆရာရှိလက်ရှိတက်နေတာပါတဲ့အရန်အဆင်ပြေတာမို့ဆေးဝါးကျန်တက်ဖို့စိတ်ကူးရှင်တဲ့ဒီမှာတက်ဖို့ recommend ပေးပါတယ်ရှင်းတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မပန်းချယ်ရီဖူးကြီးကျေးဇူးအများကြီးတင်ပါတယ်နော်လက်ရှိကျွန်တော်တင်တန်းတက်နေတဲ့သူတွေအများကြီးပါပဲကျွန်တော်လက်ရှိအထိတင်တန်းသားပေါင်း2500ရှိပါတယ် online တည်တဲ့ပဲတင်တာနော် online တည်တဲ့တင်တန်းသားပေါင်းအယောက်2500ရှိပါတယ်တက်ပြီးရဲ့တင်တန်းသားတွေလည်းဘယ်လိုမျိုး review တွေပေးလဲဆိုတော့အားလုံးသိပြီးသားလို့ထင်ပါတယ်နော် okay အဲ့တော့အခုချက်ချင်းဖုန်းနံပါတ်ကိုဆက်သွယ်တင်တယ်เนาะအဲ့ဖုန်းနံပါတ်ဆက်သွယ်ရင်တော့ဟို discount ရမှာပေါ့เนาะ 10% discount ရမှာအဲ့တော့ကျွန်တော်အတူကောက်လေးနည်းနည်းတင်ပေးချင်ပါတယ်เนาะအတူကောက်လေးတင်ပေးချင်တယ်စေးစာဖတ်တဲ့အကြောင်းကိုကျွန်တော်ပြောပြမယ်စေးစာဘယ်လိုဖတ်မလဲစေးစာဖတ်တဲ့အကြောင်းကိုကျွန်တော်နည်းနည်းရှင်းပြချင်ပါတယ်အဲ့ဒါတော့ဗာလဲဆိုတော့ဒီသင်္ကေတလေးဖြစ်ပါတယ်သိလားဒီသင်္ကေတလေးဖြစ်တယ်ဒီသင်္ကေတလေးကဘာလဲဆိုတော့ prescription symbol လို့ခေါ်တယ်နော် prescription symbol လို့ခေါ်ပါတယ်အဲ့တော့ဆေးစာအုပ်တော့မှာဒီသင်္ကေတလေးကိုအရင်လိုက်ရှာပါတယ်သိလားလူတစ်ယောက်ကဆေးစာဖတ်တော့မယ်ဆိုရင်ဆေးစာမဖတ်ခင်မှာဒီသင်္ကေတလေးကိုအရင်ဆုံးလိုက်ရှာမယ်အဲ့ဒီသင်္ကေတလေးကိုတွေ့သွားပြီးရင်နော်အဲ့သင်္ကေတလေးအောက်မှာပါတဲ့စာတွေကိုလိုက်ဖတ်တာကိုယ်နဲ့ပတ်သက်တဲ့ဆေးစာတွေကိုလိုက်ဖတ်တာနဲ့အတူတူပါပဲနော်ဒီသင်္ကေတလေးအောက်မှာရှိတဲ့အချက်တွေကိုလိုက်ရှာရင်
ကိုနဲ့သိရမယ်စီးလက္ခဏာလေးကိုလိုက်ကြည့်ရနေတူတူပဲအဲ့တော့ကျွန်တော်တချို့တော့အတူကောက်တွေကျွန်တော်ရှင်းပြပါမယ်မတစ်ကရော PO တဲ့နော် PO ကပါလေ by mouth နော်ပါးစပ်ဖြင့်တော့ပါဟုတ်လား PO ဆိုတာ by mouth ပါးစပ်ဖြင့်တော့ပါအကဲဒီအောက်မှာနော်ဆရာဝန်ကြီးကအတူကောက်ရေးတယ် PO လို့ရေးတာတွေ့ရဆိုရင်အဲ့ဒါဒီပါးစပ်နဲ့တောက်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သိလားပါးစပ်နဲ့တောက်တဲ့တောက်ဆေးလို့အဓိပ္ပာယ်ဖြစ်ပါတယ်တောက်ဆေးကိုသူတို့ညှိုးလို့ပဲပေါ့နော်တောက်ဆေးကိုညှိုးလို့ပဲ PO နောက်မှာ step step က immediately နော်တက်ရှင်နေရှင်ပြန်စုလိုက်မယ်နှုတ်ချိန်မှတက်တော့မယ်နော်โอเคပါရတယ်ဒါပေမဲ့ကျွန်တော်တို့ဒီ 10% တော့နောက်တစ်ခါထပ်မရနိုင်တော့ဘူးကျွန်တော်အကြံပေးချင်ပါတယ်နော် 10% တော့ထပ်မရနိုင်တော့ပါဘူးအခုဖြစ်နိုင်မယ်ဆိုတော့အခုကြိုးစားပြီးတော့အဲ့ဒါတော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဟုတ်ရင် 10% discount ထပ်မရနိုင်တော့ပါနောက်ပြီးတော့နောက်တစ်ချိန်ဖွင့်ဖို့တက်စောင့်မယ်ဆိုရင်တော့ကျွန်တော်ပြောချင်တယ်နောက်တစ်ချိန်ဖွင့်ဖို့တက်စောင့်မယ်ဆိုရင်အနည်းဆုံး4-5လစောင့်ပါလိမ့်မယ်နော်တင်တဲ့လောက်ကြာပါတယ်နောက်တစ်ခုက HS တဲ့နော် HS ကဘာလဲဆိုတော့ at bedtime HS ကဘာလဲ at bedtime နော်ညအိပ်ရာဝင်တဲ့အချိန်တော့အဲ့တော့ဆေးစာအုပ်မှာကျွန်တော်တို့ PO လို့တွေ့လိုက်ရင်ဒီဆေးကိုကျွန်တော်ပါဇက်ကဆေးတောက်ပါတောက်ဆေးတောက်ပါဆိုတဲ့အဓိပ္ပာယ်နော် PO ဆိုတာဘာလဲပါဇက်ကလေးတောက်ပါတောက်ဆေးအနေနဲ့တောက်ပါဆိုတဲ့အဓိပ္ပာယ် PO ဥပမာ PO biogesic ဆိုရင်ပါဇက်ကလေးဆေးတောက်ပါဆိုတဲ့အဓိပ္ပာယ်ပေါ့ PO biogesic ပါဇက်ကလေးတောက်ဆေးနဲ့တောက်ပါstep immediately နော်ချက်ချင်းသိလားချက်ချင်းတောက်ပါ immediately HS က at bedtime ဒီစီကိုညအိပ်ရာဝင်တဲ့အချိန်မှာတောက်ပါနောက်တစ်ခုကကြတော့ OD BD TDS QID OD ဆိုတာတနေ့တစ်ချိန်တော့ BD ဆိုတာတနေ့နှစ်ချိန်တော့ TDS ဆိုတာတနေ့သုံးချိန်တော့ QID ဆိုတာတနေ့လေးချိန်တော့ဆိုတဲ့အဓိပ္ပာယ်ပါเนาะပြန်ပြောမယ် PO ဆိုတာ by mouth ပါးစပ်နဲ့တောက်ပါတောက်ဆေးဆိုတဲ့အဓိပ္ပာယ် step ဆိုတာ immediately ချက်ချင်းတောက်ပါအခုချက်ချင်းတောက်เนาะမနာနဲ့ဆေးကန်းကိုရောက်လာတယ်ဆေးကန်းရောက်လာတဲ့အချိန်မှာဒီဆေးကိုချက်ချင်းတောက်ပါဆိုတဲ့အဓိပ္ပာယ် step immediately အခုချက်ချင်းတောက်ပါအခုချက်ချင်းသုံးပါ HS at bedtime လေနော်ညအိပ်ရာဝင်တဲ့အချိန်မှာတောက်ပါ HS OD once a day တနေ့တစ်လုံးတောက် BD twice a day တနေ့နှစ်ချိန်တောက် TDS 3 times a day တနေ့3ချိန် QID 4 times a day တနေ့4ချိန်တောက်ပါရလားနောက်ဆုံးတစ်ခုကကျတော့ PRN ဒီတိုးကောက်လေးမှတ်ထားဖို့လိုတယ်ဒီ PRN က as require နော်လိုအပ်မှတော့ပါဒီလား PRN as require လိုအပ်မှတော့ပါအဲ့တော့ဒီသင်္ကေတလေးတွေကဆရာဝန်ကြီးဆေးစာရေးတဲ့အခါကျရင်ထည့်သုံးတဲ့သင်္ကေတလေးတွေဖြစ်ပါတယ်နော်ဆရာဝန်ဆေးစာရေးရင်ထည့်သုံးတဲ့သင်္ကေတလေးဖြစ်ပါတယ်ရလား OD PO ပါမယ် PO ဆိုရင်ပါဇက်တောက်စီ step ဆိုတာ immediately ချက်ချင်းတောက် HS ဆိုတာ at bedtime ညအရာဝင်တဲ့ခါတောက်
OD once a day တနေ့တစ်ချိန် BD twice a day တနေ့နှစ်ချိန် TDS 3 times a day တနေ့3ချိန် QID 4 times a day တနေ့4ချိန် PRN as require လိုအပ်မှတောက်ပါဆိုတဲ့အဓိပ္ပာယ်ပါ